အာဆီယံအထူးကိုယ်စားလှယ်အဖြစ်မြန်မာနိုင်ငံကိုလာရောက်ခဲ့တဲ့ Brett Sokhon ကိုကမ္ဘောဒီးယားနိုင်ငံသား၏ဝင်ကြီးအဖြစ်ပြန်လည်ခန့်အပ်ခဲ့တယ်လို့သိရပါဗျ။ကမ္ဘောဒီးယားအမျိုးသားလွှတ်တော်ကဝင်ကြီးချုပ်ဟောင်းဟွန်ဆန်လက်ထံမှာနိုင်ငံသား၏ဝင်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ Brett Sokhon ကိုနိုင်ငံသား၏ဝင်ကြီးအဖြစ်ပြန်လည်ခန့်အပ်မှုကိုနိုဝင်ဘာ20ရက်ကအတည်ပြုခဲ့ပါဗျ။အထက်လွှတ်တော်ရဲ့ပထမလက်ထောက်ဥက္ကဋ္ဌနဲ့လက်ထောက်ဝင်ကြီးချုပ်ဟောင်း Brett Sokhon ဟာအရင်နိုင်ငံသား၏ဝင်ကြီးဆွတ်ချန်ဒါဆိုဖီယာရဲ့နေရာမှာအစားထိုးတာဝန်ထမ်းဆောင်ရမှာဖြစ်ပါတယ်။ဝင်ကြီးချုပ်ခွန်မာနက်ကပရက်ဆော်ခွန်ကိုယာရူခန့်အပ်မှုတွေကို Telegram မှာခုံပြကြောင်းရေးသားခဲ့ပါတယ်။ခွန်မာနက်ဟာကမ္ဘောဒီးယားကိုနှစ်ပေါင်း40နီးပါးအုပ်ချုပ်ခဲ့တဲ့ဖခင်ဖြစ်သူဟွန်ဆန်ထံကနေအာဏာကိုပြီးခဲ့တဲ့နှစ်ကလွှဲပြောင်းရယူခဲ့ပါတယ်။ပရက်ဆော်ခွန်ဟာဟွန်ဆန်လက်ထက်2016ကနေ2023ခုနှစ်အထိလက်ထောက်ဝင်ကြီးချုပ်နဲ့နိုင်ငံသား၏ဝင်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။အိမ်မတိုင်မီအချိန်ကသူဟာနိုင်ငံအများအပြားမှာကမ္ဘောဒီးယားတန်အမတ်အဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။ဟော်မာနက်ကတော့အစိုးရအဖွဲ့ပြောင်းလဲဖွဲ့စည်းမှုဟာအုပ်ချုပ်ပုံကိုပုံမတိုးတက်ကောင်းမွန်စေဖို့ဖြစ်တယ်လို့ပြောကြားခဲ့ပါတယ်။